မစားစားတဲ့မှာမှာမွေးငါးကိုလနဲ့ချီကျွေးလဲမမုံစားတယ်အဲ့လိုကြိုက်တဲ့မွေးငါးတွေထဲမှာပါဒီမွေးငါးအကျိတ်ဆုံးပဲနီးတော့မတောင်းဘူးအခုရှိမှာပဲလာလာဝယ်စားမှာသူဆိုင်ပိတ်တဲ့နေ့ဆိုလဲအတင်းစွပူစားပြီးချက်ကျွေးခိုင်းပါလေရှင်ရပြန်ပြန်နေတတ်တယ်အဲ့သူ့လူဖြစ်ဖို့ရေလေးမတော့သူ့ပြန်ပြီးတော့တင်ညာတွေပြန်ကြောင်းမယ်သူ့ကိုလေးလာတကယ်သူစိတ်တက်မကြတတ်ဘူးရေလေးမကလေသူကလက်ထဲမှာတထောင်ရှိရင်တထောင်ရင်းပြီးအလုပ်လုပ်တယ်ညာလိုမျိုးလို့ခေါ်မလဲအချောင်ရလိုစိတ်ဒီမှာဘယ်တော့မှမရှိဘူးခင်တာတော့ line ပေါ်မှာရှင်ရတခုရှိတာကသူကအစိုးရပေမဲ့ तू ကလိုင်းမှာမှာအခွေနောက်တည်းအမြဲတင်အမြဲတင်ရည်စရာတိတ်တင်တာ तू အခွေတင်တယ်မင်း तू ကအခွေတင်တယ်အဲ့ဒါအခွေလေးတွေသဘောကျပြီးတော့ပင်ရဲလေးမှာလိုက်လိုက်ပြီးစတာ तू စတယ်အဲ့ဒါနဲ့နောက်ရင်းဆက်ဘယ်သွားသွားမန္တလေးသွားမှာလဲဆိုတော့အဲ့သွားတဲ့နေရာမှာပုတ်ပါမှလည်းစုံတယ်အခုနဲ့သွားသွားပုတ်ပါမှသွားစုံလိုက်မန္တလေးမှာသွားစုံအဲ့လိုစုံတဲ့နေရာတိုင်းရွှေရလဲတွေ့တဲ့နေရာအခုပြေးဆွဲတာအဲ့ဆိုအရင်ချစ်တာအဲ့တယောက်ဆောင်မှာစပြီးတော့အခုတယောက်ဆောင်ကလေးရလေရွှေရရုပ်ရှင်ကမြန်မာရုပ်ရှင်ကားကြီးချီရွှေရကိုရင်းလေးအရင်ချစ်တာဘာလို့လဲဆိုတော့လေသူတယောက်ဆောင်လို့လေအဲ့ဟိုမိမအိုက်တင်လုပ်တဲ့အဟာကိုကိုကအဲ့ဘလောက်ဒီလဲဆိုတခါလေးကြာမှန်တယ်မှာလိုက်တောင်လုံးလုံးကြည့်ပြစ်တာအဲ့နှကန်းကြီးလှုပ်နေတာကိုသဘောရကြာကျေးဇူးတင်ပါတယ်ညီမကြာလိုက်တော့လေးချင်းပြစ်လေးချင်းပြစ်တယ်တခါလေးလုတ်တော့ရွှေလုတ်ပါဦးလေအဲ့ဒါလည်းမလုတ်ပါဘူးအဲ့ဒါမျိုးကြည့်ကြည့်ကင်မရာတွေဖြုတ်လိုက်လုတ်ကြမယ်ကျေးဇူးရှင်ရပြန်ပြန်နေတတ်တယ်အဲ့သူ့လူဖြစ်ဖို့ရေလေးမှတော့သူ့ပြန်ပြီးတော့ဘယ်လိုပြောမလဲပညာတွေပြန်ကြောင်းမယ်သူ့ကိုလေးလာတယ်တကယ်သူစိတ်တက်မကြတတ်ဘူးခဏပဲအဲ့တက်ကိုရေလေးမှလေးစားပါတယ်ညီမလေးကိုချစ်လိုက်ချစ်ပါတယ်တူတူပါပဲဆိုရယ်ဘာဖြစ်လို့လဲဆေတို့ကအမြဲတမ်းကိုကိုရင်းလေးဆိုလဲခဏခဏလဲကြရတာသူ့မှာတဖုံဖုံတနိုင်တိုင်းဒူးတွေပြဲနှစ်ဖူးတွေကွဲကိုဆိုလဲဒီလိုပဲတဖုံဖုံတနိုင်တိုင်းဒူးတွေပြဲနှစ်ဖူးတွေကွဲနော်ဘာပဲဖြစ်ဖြစ်အဲ့လိုလာနေပြီးတော့အချင်းချင်းခါကဒီလိုမျိုးပြန်ပြီးမတ်ဖို့ဆိုတာမလွယ်ဘူးအဲ့လိုမတ်နေတဲ့လူတယောက်ကိုပြန်ပြန်ပြီးတော့မတ်ချင်စိတ်ရှိတဲ့လူပေါ့နော်ပြန်ပြန်ပြီးတော့ဒီဘဝကိုပြန်ပြန်ယုံထခြင်းနဲ့စိတ်ရှိတဲ့လူတယောက်ကိုအကူတော်ရတာအရင်ကုံယူတယ်နောက်တစ်ခုကအကူဘလိုပဲခက်ခဲရှိရှိရွှေလို့ရှိတယ်နော်ဆိုရဲအာအမြဲပေးဖြစ်တယ်ဟုတ်တယ်ဟုတ်တယ်အမြဲအကူတစ်ခုခုဖြစ်ပြီးဆိုရင်သူများတွေမပါခြင်းနဲ့မှသူကအမြဲတမ်းဝင်မတ်ပြီးတော့ fighting ဆိုအမြဲတမ်းပေးတယ်အဘိစကားတွေပြောတယ်အဲ့တော့ကိုလေကိုရေလေးမကနော်တယုတ်ဆောင်တဲ့အဆူတော်ဒါပေမဲ့ညီမလေးလည်းဟိုတော့တယောက်ဆောင်ကြွေးရည်ရှိတယ်ဦးမင်းမင်းကမှာเนาะဒီနေသားတော့ပြိုက်တုံးနေအဲ့နမမမတ်မိဘူးအိုက်ထဲကအိုက်ထဲကအကူကချစ်ခဲ့တာအိုက်ထဲကချစ်ခဲ့တာအဲ့တော့ညီမလေးကကိုရည်လေးမအတွက်ချစ်ရအောင်ညီမလေးတယောက်ပါကိုရှင်ယူကိုရည်လေးမတတိထားမိတာကအကျဉ်းချင်းခါကလဲကြတယ်လဲကြတယ်မှလည်းခဏပဲနောက်ပိုင်းသူပြန်ပြီးလက်မထောင်နိုင်တယ်အဲ့ဒါကတော့ရှင်ယူကိုရည်လေးမလေးစားရတဲ့အချက်ပါတူတူပါပဲကြည့်ရလေဒီလိုပဲကိုရလေးမကလေ तू ကလက်ထဲမှာတထောင်ရှိရင်တထောင်ရင်းပြီးအလုပ်လုပ်မယ်နှစ်ထောင်ရှိရင်နှစ်ထောင်ရင်းပြီးသူများလိုမျိုးလို့ခေါ်မလဲအချောင်ရလိုစိတ်ဒီမှာဘယ်တော့မှမရှိဘူးအဲ့ဒီစိတ်ကလူတိုင်းမှာမရှိတဲ့စိတ်မျိုးပေါ့နော်ဘယ်သူအကူအညီပေးမလဲဆိုရဲမျှော်လင့်တဲ့တဲ့စိတ်မျိုးလည်းမရှိသလိုသူများကူညီမှပြန်ယုံထားမယ်ဆိုစိတ်မျိုးမရှိဘူးသူ့လက်ထဲမှာပါရှိတယ်ဓာတ်ရှိရင်ဓာတ်နဲ့ချမယ်ဒုတ်ရှိရင်ဒုတ်နဲ့ချမယ်ဆိုစိတ်ထံမျိုး तू ကအဲ့ဒီစိတ်ထံကိုအရင်ကြိုက်တယ်အဘကြောင့်လည်းတော့အခုရဲ့နောက်မှာမိသားစုရဲ့အများကြီးရှိတယ်။အဲ့ဒီမိသားစုအများကြီးရှိတဲ့ကြားမှာမှအချင်းချင်းကိုဘလောက်မှမလဲပြုံနဲ့ကြာကြာမလဲပြုံပဲနဲ့ဖြစ်ချင်းပြန်ပြီးတော့ဟိုမတ်နိုင်တယ်ပေါ့နော်။အစင်းတက်တစင်းမြင့်အောင်လုံနိုင်တယ်ဆိုတော့စိတ်ဓာတ်ကဒါလူတိုင်းမှာမရှိတဲ့စိတ်ဓာတ်ဘယ်သူ့ကိုမှလည်းအာမကိုဘယ်သူ့မှမမျှော်လင့်ဘူး။အဲ့ဒီစိတ်ဓာတ်မျိုးအရင်ချစ်တယ်အဲ့ဒါကြောင့်မလို့ရှိရကိုရင်းလေးမကိုအမြဲတမ်းဝန်းရံပြစ်တာပါ။ရှင်အလူတဲ့အချိန်မှာကိုကအဲ့အလူလေးကိုလာပေးတယ်။လာပေးပြီးတော့အခုဝင်းသားဆိုင်ဖွင့်မယ်ဆိုတော့ကတင်းကြားလိုက်တာပေါ့။ကြတော့အခုဘယ်နည်းဖွင့်မှာလဲလာမှာတော့အဲ့လိုပြောပြောထားတာ။အားနဲ့ message ကနေပြီးတော့လည်းကိုကမင်းကဒီဝင်းသားဆိုင်လေးရဲ့ဟိုဟာကိုလာပြီးတော့ဖိတ်စာလေးဖိတ်စာလေးလာဖို့ပေးရဲ။အားနဲ့မဖြစ်ဖြစ်အောင်ဒါမသွားလို့မရမယ့်လူတွေမို့လို့ဒါမဖြစ်ဖြစ်အောင်လာရတာပါ။ဟုတ်စားပြီအရန်ကောင်းတယ်ကျဲတော့ပြတော့ဟိုအစားစားထဲမှာမြန်မာအစားစားကြိုက်တယ်မြန်မာအစားစားထဲမှာမွေးငါးကိုလနဲ့ချီကျွေးလဲမမုံစားတယ်အဲ့လိုကြိုက်တဲ့မွေးငါးတွေထဲမှာဒီမွေးငါးအကျိတ်ဆုံးပဲရလီမချစ်ရတဲ့ထဲမှာဒီညီမလေးထိတ်ဆုံးပါတယ်မြင်ကြည့်နော်ချစ်ရတယ်ပါတယ်အမြဲတမ်းအကုတ်အတွက်ကိုလည်းအမြဲတမ်းဘလူပဲအခက်ခဲရရှိနေပြီအမြဲတမ်းအားပေးဝင်ရတယ်ညီမလေးနော်အဲ့တက်ကိုဒီလေးသူ့ကိုမြဲချစ်တယ်သူ့တချင်းဆိုချွတ်ချူလေးနဲ့သူကမရင်းနှီးကြတဲ့ရလီမချစ်ခဲ့ရတာညီမလေးကိုလေအဲ့တော့အခုချိန်မှာညီမလေးလည်းအနုပညာရှင်ဖြစ်သူလည်းနော်အခုချိန်မှာမောင်မနုပညာမောင်မနဲ့အခုလိုတင်းတင်းတယ်တယ်လေးနဲ့နော်နှစ်ယောက်သားအလိုပြန်တွေ့ရတဲ့ဝမ်းသာတယ်အခုအတွက်ကိုလည်းဒီလိုအားပေးဝင်ရတဲ့ညီမလေးအတိုင်းမသိဝမ်းသာတယ်အခုတော်တော်များများလာကြပါလေညီမလေးကိုလည်းကျေးဇူးတင်ပါတယ်
ဝမ်းသာတာပေါ့ရွှေရအခုဒီ online မှာစပြီးကောင်းနေကြတယ်ရွှေအများနဲ့အရေးလို့ကြည့်နေတာကြည့်နေတာအခုဘာဖြစ်လဲဆိုတော့အများတန်းပေါ့နော်အခုပျော်ပြရှိရင်လည်းဝိုင်းပြီးပျော်ပေးတယ်ဝမ်းနေစရာရှိရင်လည်းဝိုင်းပြီးဝမ်းနေပေးတယ်တခုခုကိုစိတ်တူရင်လည်းကိုကလိုက်ပြီးစိတ်တူတယ်အဲ့လိုမျိုးတခုခုသူများဟိုသူ့ကိုမဟုတ်တာဟုတ်ကအဲ့လိုမျိုးပေါ့နော်လိန်သွားတာတော့ဘာလို့ကြားလဲကိုကဘေးကနေဒေါသတွေထွက်တယ်အဲ့အဲ့လိုမျိုးอ่ะအဲ့တော့အများတဲ့သူနဲ့ထပ်တူထန်စားရတဲ့ခါကျတော့သူဆိုင်ဖွင့်နိုင်ပြီဆိုတဲ့အချိန်မှာသူအရန်ပြောတယ်အရန်ပြောကိုယ့်ရဲ့မိသားစုတွေကအကူတယောက်ဒါဒီလိုမျိုးဖြစ်သွားတာဒါပြောမယ်ဆိုလို့ရှိရင်လေအခက်အခဲတွေကြားတွေကဖြစ်တဲ့ကိစ္စမှုလို့ပို့ပြီးတော့တံပိုးလဲထားတယ်ပို့ပြီးတော့လဲဂုဏ်ယူပါတယ်ကျေးဇူးပါနီးတော့မတောင်းဘူးအကိုရှိမှာပဲလာလာဝယ်စားမှာသူဆိုင်ပိတ်တဲ့နေ့ဆိုလဲအတင်းစွပူစားပြီးချက်ကျူးခိုင်းပါလေပါချက်ရအိမ်မှာထမင်းချက်တာဝါသနာပါတယ်ငငယ်လေးကမိဖို့ကြောင့်ဝင်လာတာအခက်တလေသူမုံငါချက်တာကြီးလဲတွေ့တယ်ဟုတ်လားလိုင်းမှာတင်နေတာအဲထမင်းဟင်းချဲရမယ်အလူအလူတစ်ခုစားလောက်ကတည်တည်မမအလူတစ်ခုစားလောက်တယောက်ထဲနဲ့ပြီးတယ်အဲ့တော့ကိုလည်းမိဖို့ကြောင့်ဝါသနာပါတာဖြစ်တဲ့အတွက်အရသာတစ်ခုခံလိုက်ရင်လည်းဒီဘာဒီမှာဘာရတာလူလဲကိုကတည်တယ်တကယ်ကိုအဲ့လိုမိဖို့ကြောင့်ဝင်နေတဲ့လူတယောက်ကိုစိုက်လူတယောက်ကကိုစိုက်တယ်လို့ပြောတာဖြစ်တယ်ပဲယုံလိုက်ပါလို့ပြောချင်ပါတယ်ဒါဒါဒီတစ်ခါအတီပြောတာပါဆီတော့ကမြန်မာလူမျိုးတွေတော်တော်များများကမဟင်းကမြန်မာလူမျိုးမဟုတ်ပါဘူးမြန်မာနိုင်ငံမှာကြီးပြင်းကြတဲ့လူတော်တော်များများကမြန်မာအစားအစာတွေစိုက်နေတတ်ကြတယ်မြန်မာအစားအစာတွေထဲမှာမှမှတွေကဒီမုံငါဆိုတာလူတိုင်းသိတဲ့အစားအစာတစ်ခုဖြစ်တယ်လို့လူတိုင်းမိပါကြိုက်တဲ့အစားအစာဖြစ်တယ်ပေါ့အဲ့တော့မြန်မာစိတ်ရှိတဲ့လူတွေမြန်မာပြည်မှာနေလို့မြန်မာပြည်ကိုချစ်ကြတဲ့လူတွေအကုန်လုံးဒီအစားအစာကိုကြိုက်ကြသလိုကိုရဲလေးမမွေငါလေးကိုလာရောက်ပြီးအားပေးကြည့်ပါဒီဘာနဲ့မှမတူတဲ့အရာသာတစ်ခုခံစားရမှာပါလို့ရှိရပြောချင်ပါတယ်